Hello မင်္ဂလာပါကျွန်တော်တို့ပြီးခဲ့တဲ့ရက်တွေကကျွန်တော် Microsoft Word နဲ့ပတ်သက်တဲ့သင်ခန်းစာပြီးခဲ့ပြီဆိုတော့ကျွန်တော်ဒီနေ့မှာ Microsoft Excel အကြောင်းကိုကျွန်တော်စပါမယ်ကျွန်တော် Microsoft Excel ကိုလည်းကျွန်တော်3ပိုင်းသို့မဟုတ်4ပိုင်းပိုင်းပြီးတော့ကျွန်တော်ပြောပြပေးပါမယ်တော့ဒီနေ့အစားဆုံးအနေနဲ့ကျွန်တော်တို့ Microsoft Excel ဆို software ကကျွန်တော်ပါတယ်အသုံးပြုလဲဘယ်လိုနေရာတွေမှာသုံးလဲဆိုတော့ကျွန်တော်ပြောပြပေးပါမယ်ကျွန်တော်တို့ Microsoft software ဆိုတာကတော့ကျွန်တော်တို့အများအားဖြင့်အကြမ်းမြင့်သတ်မှတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့စီးရင်စရာနဲ့ပတ်သက်တဲ့နေရာမျိုးတွေမှာအများကြီးအသုံးပြုရလို့ကျွန်တော်တို့မှတ်ယူနိုင်ပါတယ်အထူးကကျွန်တော်တို့ခဏန်းတွေကိုအပေါင်းနှုတ်အမြောက်အစားလောက်ပါမယ်လို့ပါလာပြီဆိုတော့ね Excel နဲ့အသုံးပြုလို့ရှိရင်ကျွန်တော်တို့ရဲ့အချိန်ကုန်သက်သာတယ်လို့ကျွန်တော်တို့တိကျတဲ့အဖြေ result တွေကိုလည်းရရှိမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ Excel ကိုဘယ်လိုစသုံးမလဲဆိုတာစလိုက်ကြရအောင်ကျွန်တော်တို့ရှင်းမှာပြောခဲ့သလိုပဲဒီ Excel မှာလည်းကျွန်တော်တို့ကရှင်းမှာ file ရဲ့ home ရဲ့ insert က page layout က formula ရဲ့ data preview view စသဖြင့်ရှိပါတယ်ဒါတွေကိုလည်းကျွန်တော်တစ်ဆင့်ချင်းရှင်းသွားပေးမှာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံး file ကနေစလိုက်ကြရအောင်ပါကျွန်တော်တို့ file ထဲမှာလည်း Microsoft Word need to သူက save က cs ကရှိမယ်ကျွန်တော်အရေးကြီးတဲ့အပိုင်းပေါ့နော်ပြီးလို့ရှိရင် open နဲ့ close ရှိပါမယ်နောက်တစ်ခုကျွန်တော်တို့ new ရှိမယ် print ရှိမယ် sack and save ဆိုပြီးရှိပါတယ်သူ option လေးလည်းရှိပါတယ်ကျွန်တော်တို့ဒီဥစ္စာတွေကတော့ Microsoft မှာပြောခဲ့ပြီးဖြစ်ပါတယ်ကျွန်တော် save ဆိုတာကတော့ကျွန်တော်တို့အခုအလုပ်လုပ်နေတဲ့ document အသုံးမဟုတ်ဒီ worksheet define ကိုကျွန်တော်တို့နာမည်တစ်ခုနဲ့ save တာဖြစ်ပါတယ် save as ဆိုတာကတော့အခုသိမိသားဒီ folder ကိုပဲပြန်ပြီးတော့နောက်ထပ်နာမည်တစ်ခုနဲ့ကျွန်တော်ထပ်တင်တာဖြစ်ပါတယ် open ဆိုတာကတော့ကျွန်တော်တို့သိထားတဲ့ file တွေကိုဖွင့်တာဖြစ်ပြီး close ဆိုတာဒီ Excel software ကိုပိတ်လိုက်တာဖြစ်ပါတယ်ဒီ info ကတော့ဒီလက်ရှိ Microsoft Excel ကပါလဲဆိုတဲ့အကြောင်းကျွန်တော်ကြည့်တာဖြစ်ပါတယ်ဒါကတော့မသိထားတဲ့ကိစ္စမရှိပါဘူးဒါပေမဲ့ info လို့နေရလို့ရှိရင်အခုဒီလိုပြတဲ့ window တွေပေါ်လာပါလိမ့်မယ်ဒီထက်မှာကျွန်တော်သုံးထားတဲ့ service site ကပါလဲစသဖြင့်ပေါ့နော်သူပြောပြပေးပါမယ်ကျွန်တော် result ဆိုတာတော့ကျွန်တော်သုံးပြီးသားကျွန်တော် data အချက်လေးတွေပြင်ပြီးတော့ကြည့်ရပါကျွန်တော်သုံးထားတဲ့လက်ရှိသုံးလစာ file နဲ့သူပြပေးပါလိမ့်မယ်new ဆိုတာကတော့ကျွန်တော်တို့ folder အသစ်ယူလိုက်တာပါ new နဲ့လို့ရှိရင်ကျွန်တော်တို့ဒီ Excel file အသစ်တစ်ခုထည့်ရောက်လာပါလိမ့်မယ်ဒီလိုမျိုးရောက်လာတာကိုပြောတာပါနောက်တစ်ခုက print မှာ print ကတော့ကျွန်တော်တို့လုပ်ငန်းစဉ်ပြီးသွားလို့ကျွန်တော်တို့ make to print ထုတ်ခြင်းတဲ့အခါမျိုးမှာသုံးပါတယ်ဒီ print မှာလည်းရှေ့မှာပြောခဲ့သလိုပဲကျွန်တော် print ဆိုတဲ့ဟာကြီးကိုထုတ်ဖို့အတွက်ကျွန်တော်တို့နံပါတ်1ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့လိုချင်တဲ့စာရွက်ဘယ်နှရွက်ရှိလဲဆိုတော့ကျွန်တော်ရွေးချယ်ရမယ်ဒီ copy ဆိုတဲ့နေရာမှာကျွန်တော်ဘယ်နှရွက်ထုတ်ခြင်းလဲဆိုတော့ကျွန်တော်ရွေးရပါမယ်ကျွန်တော်တို့ကအရွက်20လားအရွက်30လားစသဖြင့်ရွေးပြီးတော့လို့ရှိရင်နံပါတ်2အနေနဲ့ကျွန်တော်တို့ printer နာမည်ချိန်ရပါမယ်ကျွန်တော်လက်ရှိရုံးမှာသုံးတဲ့ printer ချိန်ထားလို့ရှိရင်ဒီမှာပေါ်လာပါလိမ့်မယ်ဘာ printer လဲဆိုတာအဲ့ဒါကျွန်တော်တို့ရွေးချယ်ရပါမယ်ပြီးလို့ရှိရင်နောက်တစ်ဆင့်အနေနဲ့ကတော့ကျွန်တော်တို့လိုချင်တဲ့စာရွက်ဘယ်နှရွက်လဲ page 1 to 10လား1 to 5လားသို့မဟုတ်3 to 7လားကြိုက်သည်ကိုလိုချင်တဲ့ဟာတခုရွေးချယ်ရပါမယ်ဒီမှာနောက်ထပ်ရွေးလို့ရသေးတာဘယ်လိုမျိုးရွေးလို့ရတယ်ဆိုတော့ကျွန်တော်တို့ selection ပေးထားတဲ့ဟာပဲထုတ်မှာလားသို့မဟုတ် workbook တစ်ခုလုံးထုတ်မှာလားဆိုပြီးတော့ရွေးလို့ရပါသေးတယ်နောက်တစ်ခုက collect ပါ collect ကလည်း web မှာပြောခဲ့သလိုပဲ1 2 3အစင်လိုက်ထုတ်ချင်တာသို့မဟုတ်1နေပဲပြီးမှ2နေပဲထုတ်ချင်တာလားစသဖြင့်ရွေးလို့ရတယ်နောက်တစ်ခုက portrait orientation နဲ့ orientation နှစ်မျိုးကိုလည်းဒီလိုပဲရွေးလို့ရပါတယ်သူက portrait orientation နဲ့ landscape orientation ဆိုပြီးတော့ရှိပါတယ်နောက်တစ်ခုက letter တဲ့ကျွန်တော်စာရွက်ပုံစံကိုကျွန်တော်ရွေးလို့ရပါတယ်ပြီးတော့ကျွန်တော် margin ရွေးလို့ရပါတယ် no scale ရွေးလို့ရပါတယ်ဒါကျွန်တော် file ထဲမှာရှိတဲ့ data အချက်လက်တွေပါကျွန်တော် file B1 ဆိုလို့ရှိရင်ကျွန်တော် web မှာပြောခဲ့သလိုပဲနံပါတ်1ကတော့ကျွန်တော်တို့အရင် page layout တွေကိုကျွန်တော်တို့ဝင်ပါမယ်ကျွန်တော် page layout တွေဝင်လို့ရှိရင်ရှေ့မှာ theme ဆိုပြီးတစ်ခုရှိတယ်ဒီ theme မှာရှိတဲ့အကြောင်းအရာတွေကကျွန်တော်တို့ဟိုနေ့ကပြောခဲ့တယ်ဒီ theme ဆိုလို့ရှိရင်ကျွန်တော်တို့ဒီ Excel ထဲမှာသုံးတဲ့စာအကြီးအသေးတွေကစာ color တွေစာသူ့ဟာသူ auto change မှာပေးပါလိမ့်မယ်ဒီ page setter ထဲမှာကတော့ကျွန်တော်တို့ခေါင်းကပြောခဲ့တဲ့စာရွက် site တွေ A4 လား A3 လား Leak လားစသဖြင့်ရွေးချယ်လို့ရမယ် orientation ဆိုတဲ့ portrait လား landscape လားအလျောက်လားတောင်လားကျွန်တော်ရွေးချယ်လို့ရမယ် margin ဆိုတဲ့ကျွန်တော်ပေးမြတ်နေဘယ်လောက်ခွာမလဲဆိုပြီးကျွန်တော်သုံးလို့ရပါတယ် break ဆိုတာကတော့ကျွန်တော်နောက်စာရွက်တွေကိုသွားတာဖြစ်တယ်နောက်တစ်ခုဒီမှာကျွန်တော်တို့ Microsoft Word နဲ့မတူဘဲနဲ့တိုးတက်လာတာသူက background တစ်ခုပါပါတယ် background နှိပ်ပြီးလို့ရှိရင်ဒီပေါ်လာတဲ့ပေါက်ထက်ကနေပြီးတော့ကိုကွန်ပျူတာထဲမှာရှိတဲ့ပုံတစ်ပုံကိုကျွန်တော်ရွေးချယ်ပြီးတော့ background မှာရေးလို့ရပါတယ်ဒီလိုမျိုးပြောတာပါ
ဒီလိုပုံစံမျိုး background ကိုထည့်လို့ရပါတယ်မလို့ချင်ရင်တော့ပြန်ဖြုတ်လိုက်ရပါပြီဒါကျွန်တော် pixel မှာရှိတဲ့အကြောင်းအရာတွေပါနောက်တစ်ခုကတော့ scale to face ရှိပါတယ် scale to face ဆိုတာကျွန်တော်တို့ရဲ့ weight ကဘယ်လောက်လဲ height ကဘယ်လောက်လဲစသဖြင့်ပြောင်းတာပါကျွန်တော်ဒီယူရတဲ့စာရွက်ကအမြင့်ဘယ်လောက်ထားခြင်းလဲအလျားဘယ်လောက်ထားခြင်းစသဖြင့်ပြောင်းလဲတာဖြစ်ပါတယ်နောက်တစ်ခုက guideline မှာ guideline ကတော့ကျွန်တော်ဒီညင်ညောင်းလေး formula ဖြောင်းမလားသုံးတာကျွန်တော်ကောင်းတဲ့ heading နဲ့ဒီ ABCD တွေထားမလားဖြောင်းမလားစသဖြင့်သုံးတာဖြစ်ပါတယ်ဒီလိုမျိုးသုံးတာဖြစ်ပါတယ်နောက်တစ်ခုက forward တော့ဒီ backward တို့ forward တို့ဆိုတာကျွန်တော်ပုံနှစ်ပုံရှိလို့ရှိရင်ပုံနှစ်ပုံရှင်းတော့ပို့တာပါကျွန်တော်ထုံးတဲ့အတိုင်းပဲဒါလေးကိုကျွန်တော်ဥပမာအနေနဲ့ကျွန်တော်စမ်းပြပေးပါမယ်ကျွန်တော်တို့ insert ကနေပြီးတော့ Microsoft Word နေတူကျွန်တော်တို့ဒီမှာလိုချင်တဲ့ပုံလေးတွေဆွဲပြီးတော့ထည့်လိုက်ပါမယ်ကျွန်တော်တို့ insert ထည့်နေပြီးတော့ကိုလိုချင်တဲ့ပုံလေးနှစ်ပုံလောက်ကိုကျွန်တော်ဆွဲပြီးတော့ထည့်ပါတယ်ပုံကြည့်နေလို့ရှိရင်ဒီထောက်မှာရှိတာလေးကိုညအမဲလေးနှစ်ချောင်းပေါ်လာလို့ရှိရင်ကျွန်တော်ဆွဲတည်လို့ရပါတယ်နောက်ထပ်တစ်ပုံထပ်ထည့်ပါမယ်ကျွန်တော်ဒီပုံလေးနှစ်ပုံရှိပါတယ်ဒီရှေ့ကပုံနောက်ကိုပို့ချင်လို့ရှိရင်ကျွန်တော် sample word ဆိုတာနဲ့ပို့ပါတယ်နောက်ကပုံရှေ့ပို့ချင်လို့ရှိရင် pin forward ဆိုတာနဲ့ပို့ပါတယ်ဒီလိုမျိုးသုံးတော့ပြောတော့ပါနောက်တစ်ခုက selection band ဆိုတာတော့ကိုယ့်ဘက်ကိုထောက်ပြီးတော့မရွှေ့လို့ရတာပြောတာပါဒီမှာပါကျွန်တော်တို့ Photoshop တွေမှာပါတဲ့ပုံစံမျိုးပါကိုလိုချင်တဲ့ပုံစံမျိုးအသုံးပြုလို့ရတာကိုပြောတာပါကျွန်တော်မျိုးလုံးလေးပိတ်ထားလို့ရတယ်စသဖြင့်ဒါ design နဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်သုံးလို့ရတယ်နောက်တစ်ခုက alignment မှာနောက်ဒီပုံလေးနှစ်ပုံကိုကျွန်တော်တို့နံပါတ်1ဆက်လက်ပေးမယ်ဆက်လက်ပေးလို့ရှိရင်ကျွန်တော်နံပါတ်1ပုံကိုတစ်ချက်နှိပ်တယ်နှိပ်ပြီးလက်ကနေပြီးတော့ control ဆိုတာဖိထားပါမယ်ကျွန်တော် keyboard ကပဲအောက်ဆုံးထောင်မှာရှိတဲ့ control ဖိပြီးတော့နောက်တစ်ပုံကိုသွားပြီးတော့ကလပ်ပါတယ်နှစ်ပုံဆက်လက်ရပြီဆိုရင်ကျွန်တော်တို့ alignment မှာကိုလိုချင်တဲ့ပုံစံပေါ်မူတည်ပြီးတော့ကျွန်တော်တို့ရွှေ့လို့ရပါတယ်ကျွန်တော်တို့မှာဘယ်ဘက်ကိုကပ်ပါတယ်တော့မဟုတ်ကျွန်တော်တို့အပေါ်ကပ်ပါတယ်စသည်ဖြင့်ဒီလိုမျိုးလေးကျွန်တော်ပြောင်းလဲလို့ရတယ် group ဆိုတာကတော့ကျွန်တော်ဒီပုံနှစ်ပုံကိုတစ်ခုတည်းဖြစ်သွား group လိုက်တာပါအဲ့လို group လိုက်ခြင်းအပြင်ကျွန်တော်ပုံတစ်ပုံကိုရွှေ့ခြင်းလို့ရှိရင်တော့နှစ်ပုံလုံးရွှေ့ပါတယ်တစ်ပုံလည်းမဟုတ်ပါဘူးဒါကပြောတာပါကျွန်တော်မလိုချင်တော့ဆိုရင်တော့ group and group ပြန်ပြောင်းလိုက်ရပါတယ်အဲ့ခါမှာတော့ပုံကနှစ်ပုံဖြစ်သွားပါတယ်မယ်နောက်တစ်ခုက rotate မှာကျွန်တော်ပုံဆက်လက်မှတ်မယ်ဒီပုံကျွန်တော်ဘယ်လိုလှည့်ခြင်းလဲဆိုတာအသုံးပြုပြီးတော့ကျွန်တော်တို့ပုံလှည့်လို့ရပါတယ် rotate block degree လှည့်မယ်စသဖြင့်ကျွန်တော်တို့လှည့်လို့ရတယ်ဒါကိုပြောတာပါအဲ့လိုမလှည့်ခြင်းလဲဒီအစိမ်းလုံးလေးမှာတွားပြီးတော့ဒီအစိမ်းလုံးလေးပေါ်မှာကျွန်တော်တင်ပြီးတော့ဆွဲလှည့်လို့ရပါတယ်ဒါပေမဲ့တော့မတိကျဘူးပေါ့နော်ဒီလားဆိုလို့ရှိရင်ကျွန်တော် page layout နဲ့ပတ်သက်တာတွေအားလုံးနားလည်သွားပြီလို့မျှော်လင့်ပါတယ်အစောနာကျွန်တော် file ပြောခဲ့တယ်တိုင်းထဲမှာရှိတဲ့ new brand စသဖြင့်ပြောခဲ့တယ်ဟို page layout ပြောပါတယ်page layout ပြီးလို့ရှိရင်ကျွန်တော်အစင်လိုက်ပဲကျွန်တော် home ကိုပြောပါမယ်ဒီနေ့တော့ကျွန်တော် home အထိပြောပြပါမယ်ခင်ဗျဟုတ်ပြီကျွန်တော်တို့ home ကိုရောက်ပြီဆိုလို့ရှိရင်အဓိကကကျွန်တော်တို့ Microsoft Word မှာပြောခဲ့တဲ့ page layout ကစာရွက်နဲ့ပတ်သက်တဲ့အကြောင်းအရာစာရွက် design တွေရွေးချယ်ပြီးသွားလို့ရှိရင် home မှာကစလုံးနဲ့ပတ်သက်တဲ့ design တွေစလုံးအယောင်တွေစသဖြင့်ကျွန်တော်တို့ပြောင်းလဲဖို့အသုံးပြုပါတယ်ဒီ Microsoft Word မှာလည်းဒီအတိုင်းပါပဲဒီ Microsoft Excel မှာလည်းထိုနည်းတူပါပဲကျွန်တော်တို့ဒီ Excel ရဲ့ home သွားမယ် home နဲ့ရောက်ပြီဆိုလို့ရှိရင်ရှေ့ဆုံးမှာ click box ရှိပါတယ်ဒီအထက်မှာကလည်းကျွန်တော်တို့ပြောခဲ့တဲ့ copy ကူးလို့ရမယ် cut လုပ်လို့ရမယ် paste လုပ်လို့ရမယ်ပြီးလို့ရှိရင် format data ဆိုပြီးတော့ကျွန်တော်လုပ်လို့ရမယ်ဒါတွေအားလုံးတည်ပြီးသားတွေဖြစ်မှာပါမတည်သေးဘူးဆိုလို့ရှိရင်လည်းကျွန်တော်အပေါ်မှာ Microsoft Word ပြောခဲ့တဲ့ part 1 file ကိုပြန်ကြည့်ပေးပါ okay ရှင်းစလိုက်အောင်ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ font ဆိုတာရှိပါတယ်ဒီ font ထဲမှာအဓိကကျွန်တော်သုံးနေတဲ့ font လေးရွေးမယ်ကျွန်တော်စာလေးတစ်လုံးရေးလိုက်ပါမယ် ATG
COMPUTER ATG computer class ထားပါတော့ ATG computer online class ဟုတ်ပြီကျွန်တော်ဒီမှာပြောချင်တာလေကျွန်တော်တို့အိတ်ထဲမှာစာရေးလို့ရှိရင်ကျွန်တော်စာတွေကအိတ်ထဲကိုကြော်သွားတယ်ကျွန်တော်ကတစ်ခွက်ပဲရေးတာအဲ့လိုဖြစ်လို့ရှိရင်ကျွန်တော်ရှေ့ဆုံးအခွက်ကိုပဲ class မှတ်ပါမှတ်ပြီးတော့ဒီကြော်သွားတဲ့ဒီနေရာလေး B နဲ့ C ကြားပါလို့ဒီကြားမှာဒီလိုမြားလေးနှစ်ဖက်ပေါ်လာပြီဆိုရင်အနေမှာနှစ်ချက်မြန်းလေးနှိပ်လေးပေါ်မှာပါနေဘက်ဘက်ကိုနှိပ်လိုက်လို့ရှိရင်ဒီဟာလေးကျဲသွားပါလိမ့်မယ်ရှင်အားလုံးရမယ်ထင်တယ်နော် Okay ပြီးတော့လို့ရှိရင်ကျွန်တော်ဒီကောင် font design လေးယူပါမယ်ဒါကျွန်တော် font အသုံးပြုတာဖြစ်ပါတယ်ကျွန်တော်လိုချင်တဲ့ font လေးတစ်ခုကိုကျွန်တော်တို့ select မှတ်လိုက်ပါမယ် Okay ဒီမှာထပ်ရှိသွားကြပြီဆိုတော့ဒီကြားမှာထပ်ပြီးသွားပါတယ် font လေးရသွားပြီရလို့ရှိရင်ကျွန်တော်စာအကြီးအသေးကျွန်တော်ပြောင်းလို့ရပါတယ်ဒီနှစ်ခုနဲ့ကောင်နဲ့တူပါပဲဒါတော့30ဖြစ်သွားမယ်70ဖြစ်သွားမယ်ဒါပါပြီးတော့လို့ရှိရင်ကျွန်တော်ဘူးတင်ခြင်းလားမတင်ခြင်းလားလုပ်ပါမယ်စောင်းခြင်းလားမစောင်းခြင်းလားမြင်တာမလားမတားဘူးလားစသဖြင့်ကျွန်တော်တို့ပြောင်းလဲပါမယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာပေါင်းမှမရှိဘူးเนาะဘူးထင်ရှားသွားအောင်ကျွန်တော်ခေါင်းကပြောတဲ့ page layout ထဲမှာရှိတဲ့ခိုင်တိုင်းကျွန်တော်ခဏဖြောက်လိုက်မယ်ဒီမှာပေါင်းမရှိဘူးเนาะကျွန်တော်တင်လို့ရှိရင်အများနဲ့ပြောနေကြရှိပါတယ်Okay ဒီမှာကျွန်တော်ဒါလေးကိုကျွန်တော်တို့ပေါ်တာလို့ခေါ်ပါတယ်ဒီမှာကျွန်တော်တို့လိုချင်တဲ့ပုံစံကျွန်တော်တို့မြင်တာလို့ရပါတယ်အပေါ်ဆုံးကကျွန်တော်တို့ဒါအောက်မှာမြင်တာအပေါ်မှာမြင်တာတယ်ဘယ်ဘက်ကိုတာတယ်ညာဘက်ကိုတာတယ်ဘယ်မှာမတာဘူးဒါအကွက်တွေအားလုံးတာတယ်အပြင်ပေါင်းနေပဲတာတယ်နှစ်ချောင်းတာတယ်အထူတာတယ်စသဖြင့်ညီမအကောင်လုံးရှိပါတယ်ကျွန်တော်ပေါင်းတာလိုက်ပါမယ် Okay မြင်တာပါပြီနောက်ပြီးရင်ကျွန်တော်တို့ color ချဲပါတယ်စလုံးအရောင်ချဲပါတယ်ဒါလို့ရှိရင်ကျွန်တော်ဒီ font အကွက်ပြီးတော့ပါပြီနောက်တစ်ခုကရှင်းစစ်ဖို့ကကျွန်တော် alignment မှာဒီမှာ alignment အနေမှာကျွန်တော်တို့ကဆောက်အပေါ်ကတ်ချင်လားဒီနောက်ထင်ရှားအောင်ကျွန်တော်ဒီအကွက်လေးကိုကျဲပေးပါမယ် Okay alignment မှာကျွန်တော်ဆောက်အပေါ်ကတ်လိုက်တယ်အလယ်မှာထားခြင်းလားအောက်ကတ်ခြင်းလားဘယ်ကတ်ခြင်းလားအလယ်မှာထားခြင်းလားညာဘက်ကတ်ခြင်းလားဒါဆိုရင်စင်တာပါအားလုံးအသုံးပြုနေလိမ့်မယ်ထင်ပါတယ်ဒါပြီးတော့လို့ရှိရင်နောက်တစ်ခုကဒီ AB ပါ AB ကကျွန်တော်စလုံးကိုဘယ်လိုမျိုးစောင်းနေလဲဆိုရေးရပါဒီလိုမျိုးရေးချင်တာလားဒါမှမဟုတ်ဒီလိုမျိုးလေးစောင်းနေတာလားစသဖြင့်ကျွန်တော်တို့ထိုးချင်တဲ့ပုံမူတည်ပြီးတော့သူကပြောင်းလဲသွားပါလိမ့်မယ်ဒီလိုမျိုးလေးပါဒီလိုပုံစံမျိုးလေးလုပ်လိုက်တာပါဒီလိုမျိုးရတယ်ဒီလိုမျိုးလေးပြန်ပြောင်းလို့ရပါတယ်ဒီလိုရှည်သွားတယ်ဆိုလို့ရှိရင်လည်းဒီအကွက်ကြားမှာနှစ်ချက်ထောက်လိုက်ပါပြန်ရှည်သွားပါလိမ့်မယ်ပြန်တည်သွားပါလိမ့်မယ် Okay အဲ့တော့အားလုံးအဆင်ပြေမယ်ဒီနေ့ဒီနှစ်ခုကတော့ဘယ်ရွှေညာရွှေပါဒါထုံညာနဲ့သုံးနေကြရတယ်ပါနောက်တစ်ခုက what tab ပါ what tab ကိုပြဖို့လည်းကျွန်တော်ဒါလေးကိုဖြတ်ပြီးတော့ဆောင်းအောင် Okay ဒီမှာရပါပြီကျွန်တော် what tab ကိုပြချင်တယ်ဒီမှာအလုံးအရှည်နေဆိုရင်ဟိုကျွန်တော် what tab ကိုနှိပ်လိုက်မယ်စာအောက်ကျသွားပါလိမ့်မယ်ကျွန်တော်မြင်းချောင်းနဲ့လိုက်ရောညီထူမှုဖြစ်အောင်စာလေးအဲ့လိုလေးဖြစ်သွားပါလိမ့်မယ်ဖြုတ်လိုက်ရင်ပြန်ရှည်သွားပါလိမ့်မယ်အားလုံးအဆင်ပြေမယ်ထင်ပါတယ် Okay နောက်တစ်ခုက message ပါ message ပြဖို့တော့ကျွန်တော် security ကိုပြန်ပြီးတော့ဖွင့်ရပါမယ် Okay ကျွန်တော်တို့ဒီမှာထားပါတော့နှစ်ခွက်ရှိမယ်ဒီအကွက်နဲ့ဒီအကွက်တော့ကျွန်တော်ပေါင်းနေတယ်ဆိုရင်ကျွန်တော်အိမ်ထဲမှာပေါင်းနေတဲ့နှစ်ခွက်ကိုမောက်ကယ်ဘက်ဘက်ကိုကလစ်ပြီးတော့ဆွဲပါတယ်ရပြီဆိုရင်ကျွန်တော် message လုပ်ပါတယ်ဒါဆိုလို့ရှိရင်အကွက်ပေါင်းပါတယ်ကိုပေါင်းနေသလားကိုပေါင်းလို့ရပါတယ်ဒီလိုမျိုးပေါင်းတာပါmessage ပြီးရင်နောက်တစ်ခုက number ပါဒီ number ထဲမှာကျွန်တော်တို့အများအပြားမှတ်ထားအောင်ပါ number ရဲ့ဒီအပေါ်မှာ general ဆိုတာရှိပါတယ်ဒီအပေါ် general ဆိုတော့မူတည်ပြီးတော့ကျွန်တော်တို့အပေါင်းအနှုန်းမျိုးစားလို့ခဏနေပြောင်းလဲသွားပါလိမ့်မယ်ကျွန်တော်ဒီ general ထဲမှာကျွန်တော် general ရှိတယ် general က abc 1 2 3စသည်ဖြင့်သုံးညနာသုံးလို့ရတယ်သူကဘာ format မှမရှိပါဘူးကျွန်တော်1 2ဆိုတာ number format currency format accounting format short text long text time percentage function sign interface စသည်ဖြင့် format တွေအများကြီးရှိပါတယ်ကျွန်တော်တို့အသုံးပြုတဲ့ပုံမူတည်ပြီးတော့ကျွန်တော်တို့က function ကိုပြောင်းလဲရပါတယ်နောက်ဘက်မှာလုပ်ငန်းစဉ်လုပ်ရင်းနဲ့အသေးစိတ်ရှင်းလင်းပြပါမယ်နောက်တစ်ခုက number မှာကြတော့ကျွန်တော်တို့ဒေါ်လာဘယ်လို sign နဲ့ပြမလဲရေးလို့ရပါတယ်ဒေါ်လာ Singapore ဒေါ်လာလား USD လားဒါမှမဟုတ်ရင် Euro လား Chinese pound လား Yuan လားစသဖြင့်ကျွန်တော်ပြောင်းလဲလို့ရတယ် France Switzerland လားစသဖြင့်
ပြောင်းလို့ရတယ်နောက်တစ်ခုကကျွန်တော်စာရေး percentage နဲ့ရေးချင်တာလားပြီးလို့ရှိရင်ခဏနဲ့ရေး comma ကုန်မှာလားပြီးတော့ဒသမနောက်မှာ3ညဘယ်နှလုံးတူမလဲဘယ်နှလုံးရှော့မလဲစသဖြင့်ကျွန်တော် number ထဲမှာပြောလို့ရတယ် number ဆိုတာကတော့ကျွန်တော်ခဏနဲ့ပတ်သက်တဲ့ဟာတွေတုံးပါပါနောက်တစ်ခုက style မှာဒီ style ဆိုတာကတော့ကျွန်တော်တို့ဒီဆယ်ရဲတွေကိုကျွန်တော် style ထည့်တာပါဆယ်အကွက်တွေကိုကျွန်တော်အရောင်တွေ color တွေနဲ့ပြတာပါကျွန်တော်တို့လိုအပ်ချက်ပေါ်မူတည်ပြီးတော့အသုံးပြုလို့ရပါတယ်ကျွန်တော်လိုအပ်ချက်ပေါ်မူတည်ပြီးတော့အရောင်လေးနဲ့စာမရှိတော့ပေါ်အောင်မဟုတ်ပါဘူးကျွန်တော်စာလေးတစ်ခုထည့်လိုက်ရင်ဒီ color လေးပေါ်လာပါလိမ့်မယ်15ခွန်စသဖြင့်ကျွန်တော်တို့ရေးတဲ့အတိုင်းဒီ color တွေကိုတွားပေးပါလိမ့်မယ်ကျွန်တော်ဒီလိုမျိုး design လေးနဲ့အသုံးပြုတာအောင်ပြောတာဖြစ်ပါတယ်အားလုံးကဒီတိုင်းပါပဲဒီတိုင်းနောက်တစ်ခုက insert delete format ဆိုတာကကျွန်တော်တို့ insert ဆိုတာကကျွန်တော်ဒီမှာထည့်ထားတဲ့မြင်းချောင်းတွေကိုထည့်တာပါ delete ဆိုတာကတော့ဒီမြင်းချောင်းတွေကိုဖြုတ်တာပါ format ဆိုတာတော့ဒီမြင်းချောင်းတွေရဲ့အစိတ်အကျယ်တွေဘယ်လောက် cm ရှိမယ်ဘယ်လောက် mm ရှိမယ်စသဖြင့်ပြောင်းလဲတာဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တို့ auto sum ကျွန်တော် command တွေကိုအပေါင်းအနှုံမြောက်စားလုပ်မယ် arrange တွက်မယ်ပြီးတော့ shape တွက်မယ်အကြီးဆုံးအငယ်ဆုံးစသဖြင့်အသုံးပြုတဲ့ function တွေဖြစ်ပါတယ်နောက်ပိုင်းမှာလုပ်ငန်းလုပ်ရင်းနဲ့ function တွေအကြောင်းပြောရပါမယ်နောက်တစ်ခုက fade ပါ fade ကတော့အတိတ်ကကျွန်တော်တို့ color ဖြည့်တဲ့နေရာတွေမှာပဲသုံးပါတယ် clear ဆိုတာကတော့ကျွန်တော်သုံးတဲ့ format တွေအားလုံးကိုကျွန်တော်တို့ဖြုတ်တာပါနောက်ထပ်ပို့ပြီးတော့အရေးကြီးတာတစ်ခု Microsoft Excel မှာရှိတဲ့အသက်လို့လည်းပြောလို့ရပါတယ်ဒီကောင်ကတော့ကျွန်တော် factor ပါကျွန်တော်တို့ link တစ်ခုဒီပုံစံတစ်ခုကိုကျွန်တော်တို့ factor နဲ့ချိန်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်အသုံးပြုရတာအရင်တွေ့ပါတယ်ကျွန်တော်တို့ရဲ့ data space မှာကျွန်တော်တို့တွေထားပါတော့မြင်းချောင်းတွေ100လောက်ရှိမယ်200လောက်ရှိမယ်နာမည်တွေအများကြီးရှိတဲ့အထက်မှာကျွန်တော်တို့ဒီ factor ကိုသုံးထားလို့ရှိရင်ကျွန်တော်တို့ကနာမည်တစ်ယောက်ချင်းစီမြို့နယ်တစ်ခုချင်းစီကိုကျွန်တော်တို့ဆင်ပြီးတော့အလုပ်လုပ်လို့ရပါတယ်အဲ့လောက်ထိလွယ်ကူသွားပါလိမ့်မယ်ဟုတ်ပြီဒီနေ့ကျွန်တော်သင်ခန်းစာဒီလောက်ပါပဲဒီ Microsoft Excel ကိုအခုထိကြည့်ပေးကြတယ်ဒီညီမတို့တကယ်ချင်းတို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီ Microsoft Excel မှာလည်း3ပိုင်းနဲ့ပြောပြမှာဖြစ်တဲ့အတွက်နောက်ပိုင်းနဲ့ဆက်လက်ကြည့်ဖို့လည်းကျွန်တော်တိုက်တွန်းပါတယ်ကျွန်တော် online ကနေသင်နေတဲ့အခြား class တွေကိုတက်ချင်တယ်ဆိုလို့ရှိရင်လည်းဒီ video file ရှင်းဆုံးမှာကျွန်တော်ဖုန်းနံပါတ်ရှိတယ်သို့မဟုတ်ကျွန်တော်ရဲ့ဒီ ATG online class ပါရှိပါတယ်ဒီကနေပြီးတော့ကျွန်တော်ဆက်သွယ်လို့ရတယ်လို့ကျွန်တော်ဖုန်းဆက်ပြီးတော့ဆက်သွယ်လို့လည်းရပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါသေးတယ်အားလုံးကျေးဇူးတင်ပါတယ်